Hello ဆန္ဒကိုတော့ .com က wifi ကိုလာပါဒီနေ့ကျွန်တော်တို့ class တစ်ခုကနေအခြား class တွေကိုပေါ်သုံးတဲ့နေကိုလေ့လာကြမယ်အဲ့အတွက် eclipse ကိုဖွင့်လိုက်ပါတော့ကျွန်တော် class နှစ်ခုဖန်တီးရတယ် goofy တော့ကြာပါ goofy class နဲ့ funky class ဆိုပြီးတော့နှစ်ခုဖန်တီးရတယ်ကျွန်တော် funky class မှာရေးထားရများတယ်ဒီမှာရေးထားရများတယ်အားလုံးကို goofy တော့ကြာပါဆိုတဲ့ goofy class ကိုပေါ်သုံးတယ်ဒီဆုံး funky တော့ကြာပါမှာကျွန်တော်တို့ခုရေးမယ်ပြောချင်တာကတော့ funky တော့ကြာပါကိုကျွန်တော် run ဒီကောင်ကျော် goofy တော့ java ရဲ့ sub class ဖြစ်မှာ sub class ဆိုတာအတွင်းမှာ class တစ်ခုပဲဖြစ်မယ်အဲ့တော့ကြောင်သူ့မှာသူ့ကိုဒီကခေါ်သုံးမယ်ဒီမှာ main ပါပြီးသွားပြီအဲ့တော့မှတ်သက်ကိုကျွန်တော်တို့တိစောက်တဲ့အခါမှာ main မလိုတော့ဘူး public public အရင်ကဆိုကျွန်တော် sta tnc static လို့ရေးတယ် static ခုကျွန်တော်မရေးတော့ဘူးဘာကြောင့်လဲ static အတိတ်ပဲကအခုရေးနေတဲ့မှတ်သက်ကိုဒီ public ဒီ funky ဆိုတဲ့ class ထဲမှာခေါ်သုံးနိုင်မယ်လို့ပြောတာကျွန်တော်တို့ funky ဆိုတဲ့ class ကို run အောင် run မှာမဟုတ်ဘူးဆိုတော့ static ကိုရေးနေတယ်မျိုးတော့ fill and deploy ပြီးရင် gme gain လို့ကျွန်တော်တို့method တစ်ခုကိုတိစောက်လိုက်တယ်သူ့ရဲ့အလုပ်ကသူ့ရဲ့အလုပ်က sysdm system.out.print online print line what are you doing okay good to go အားလုံးပြီးသွားပြီ run ကြည့်ပါအဖြစ်မအောင်မကြည့်ရွှေပါထွက်မလဲလို့အပြေပါမပေးဘူးဘာကြောင့်လဲဒီ class ကို run လို့မရဘူး run မယ်ဆိုရင် number 1 main ပါအောင်မယ် number 2က static ပါအောင်အခုကကျွန်တော်တို့ run လို့မရဘူးဖြစ်နေတယ်ဒါပေမဲ့ case မရှိဘူးကျွန်တော်တို့ run ချင်လို့သူ့ကိုတိစောက်တာမဟုတ်ဘူးသူ့ကို goofy class ကနေခေါ်တုံးဖို့အတွက်ပဲတိစောက်တာ okay ဒီတော့တိစောက်တဲ့နေ့မှာကျွန်တော်တို့ public ရေးတယ်အရင်ရေးနေကြ static ကိုခြံထားခဲ့ပြီးတော့ void ရေးတယ်ပြီးတော့ game ဆိုတဲ့မှတ်သက်ထားတာကိုရေးလိုက်တယ်အဲ့တော့ပြီးတော့မှတ်တပ်ရဲ့ body ဖြစ်တဲ့ system out print what are you doing ကိုရေးလိုက်တယ်။ဒီခု goofy class ကိုသွားမယ်။ဆိုတော့ခုနောက်မှာဘာလုပ်မှာလဲ။ funky class ကိုခေါ်တော့မှ goofy ကနေ။အဲ့တော့ခေါ်တော့မှ class နာမည်ကိုအရင်ရေးရမယ်။ဒီရင်းနှီးကအရေးကြီးပါတယ်မှားလို့မရဘူး။ခက်လားဆိုလည်းမခက်ပါဘူး။အရင်ဆုံးခေါ်တော့မှ class နာမည်ကိုရေးလိုက်မယ်။ f1 k1 funky ။ပြီးရင် space bar set ချလိုက်။ funky class တဲ့ကိုခေါ်တော့မယ် funky class ကိုခေါ်တော့မှဖြစ်တဲ့အတွက် funky ကိုရေးပြီးသွားပြီ။ပြီးတော့ကျွန်တော် object တစ်ခုတိစောက်ရမယ်။object ကိုတိစောက်တာလိုလိုလေးလို့ objectct object လို့ရေးလိုက်ရမှာ။အမတခုတတိထားမှာ object မှာနာမည်ပါရမယ်။အဲ့တော့ကျွန်တော်တို့ object ရဲ့ရှေ့မှာနာမည်တခုထည့်လိုက်မယ်။ x ပေါ့နော်။ x object လို့ပြောရေးလိုက်မယ်။ဒါကျွန်တော်တို့ကိုယ်ပိုင်တိစောက်တဲ့ object ။ object ရဲ့နာမည် x object တခုဖြစ်ကြအောင်ပြရတဲ့အတွက် x object ဆိုပြီးဖြစ်သွားတယ်။နာမည်ကတော့ x ပဲ။ object တခုဖြစ်တယ်။ okay okay ။ပြီးရင် to a x object ကျွန်တော်တို့ခုတိစောက်လိုက်တဲ့ x object တန်ဖိုးကိုသတ်မှတ်ပေးမယ်။ညင်တော့ new လို့ထည့်လိုက်မယ်။ပြီးရင်ကျွန်တော်တို့ new funky လို့ထည့်ရမယ်။နောက်ကျွန်တော်တို့ခေါ်တော့မဲ့ class က funky class ဖြစ်တဲ့အတွက် f1 k1 funky new funky လို့ထည့်လိုက်မယ်။ဖြစ်သွားအောင်။ new funky လို့ထည့်ရမယ်ရဲ့။ထည့်ပြီးသွားရင် end လို့တွားပြီး semicolon ထည့်လိုက်။ဒီရေးသားလေးကိုကျွန်တော်ပြပြမယ်။အရင်ဆုံးကျွန်တော်တို့သုံးမဲ့ခေါ်တော့မဲ့ class ရဲ့နာမည်ကိုရေးချတယ် funky ပြီးရင် object တခုတိစောက်တယ် objectct o အကြီးနဲ့ရေးရမယ်တတိထားပါပြီးရင်နာမည်ပေးရမယ်နာမည်ကိုရှေ့မှာပေးရမယ် x object ကျွန်တော် x လို့နာမည်ပေးလိုက်တယ်အဲ့တော့ x object ဖြစ်သွားတယ်သူ့ရဲ့တန်ဖိုးကဘာနဲ့ညီလဲသူ့ရဲ့အဲတူတူလောင်မှုဆိုတာ new funky နဲ့တူတယ် new ဆိုတာဘာလဲတန်ဖိုးအစ်တစ်တန်ဖိုးအစ်တစ်ဖြစ်တက်မှတ်လိုက်တာဒီ new ဆိုတဲ့တန်ဖိုးအစ်တစ်ကဘယ်သူရဲ့နာမည်ဘယ်သူရဲ့တန်ဖိုးလဲဆိုတော့ x object ရဲ့တန်ဖိုးပဲဖြစ်လာမယ်ဘာကြောင့်လဲဆိုတော့ x object ကို is equal to နဲ့ assign လုပ်ထားလို့အဲ့တော့ new ဆိုတဲ့တန်ဖိုးအစ်တစ်ပတ်ပတ်မှာဘယ်ကနေရယူပြီးတက်မှတ်ပါလဲ funky ဆိုတဲ့ class အတွင်းထဲမှာရှိတဲ့မြတ်တန်ဖိုးလေးမကွင်းစခွင့်ပေးအဲ့တော့ funky ဆိုတဲ့ class ကဒီ class သူ့အတွင်းမှာရှိတဲ့တန်ဖိုးတွေကဒီမတ်တပ်ဟာတာနဲ့မတ်တပ် body အဲ့ဒါကိုကျွန်တော်ခေါ်ပြီးသုံးမှာသုံးမှာဖြစ်တဲ့အတွက်ဒီကောင်းနဲ့လှမ်းခေါ်လိုက်တယ် funky class ပြင် new ဆိုတဲ့တန်ဖိုးအစ်တစ်တက်မှတ်တယ်အဲ့ဒီတန်ဖိုး x object တန်ဖိုးလို့ပြောလိုက်တယ်နောက်ကြောင်မှာကျွန်တော်တို့အဖြေထုတ်တော့မယ် enter ခေါ်လိုက် x o b g e c t object x object x object အတွင်းမှာရှိတဲ့တန်ဖိုးတွေကိုကျွန်တော်တို့ခေါ်ပြီး x object ရဲ့တန်ဖိုးကဘာလဲခဲ့ဒီ new funky ရဲ့တန်ဖိုးပဲเนาะအဲ့တော့ x object ရဲ့တန်ဖိုးကိုခေါ်ပြီးတော့ dot လို့ခံလိုက် x object ရဲ့တန်ဖိုးကဘာလဲဖြစ်သွားလဲဆုံးကကျွန်တော်ပြောတဲ့အတိုင်းဟဲ့ဒီတစ်ခုလုံးက x object ရဲ့တန်ဖိုးဖြစ်သွားပြီးမှမယုံကြည်လိုက် x object နေရာမှာဖြတ်ပြီးတော့ drag ရေးလိုက်တယ်အတူတူပဲအမှန်ရင်းနေရတာမဟုတ်ဘူးဗျာဒါပေမဲ့အတိတ်ပဲကိုပြောပြတာ x object က public void game system out print line what are you doing ဖြစ်သွားပြီ။ဒါပေမဲ့ကျွန်တော်အလွယ်ကြီးသူ့ကိုဒီမှာတမုတ်တမတ်ထားပြီး assign လုပ်ပြီးသွားပြီဖြစ်တဲ့အတွက်အလွယ်လေးပဲ x object လို့ရေးချလိုက်တယ်။ပြီးရင်ခေါ်တော့မှာဘာကိုခေါ်တော့မှာ x object ထဲကကျွန်တော်ခေါ်ပြီးတော့တော့မှာ game ဆိုတဲ့မှတ်တပ်ကိုခေါ်တော့မှာ
နေမှာတွေ့တယ် GME gain gain ဆိုတဲ့မှတ်တပ်ကိုအဲ့တော့ဖော်သုံးမဲ့မှတ်တပ်ကိုရေးပြီးလိုက် GME gain and good was semi color ကပြီးွားရင်အားလုံးအစဉ်ပြေပြီးဝမ်းကြည့်မယ်ကျွန်တော်တို့ okay နှိမ့်လိုက် what are you doing လို့ဖြေရဒီမှာရေးခဲ့လာကျွန်တော်တို့ဘာမှမရေးခဲ့ဘူးတို့ပေမဲ့ system output မလုပ်ခဲ့ဘူးဒီမှာဒါပေမဲ့ဘာဖြစ်နေလဲကျွန်တော်တို့ gain ဆိုတဲ့မှတ်တပ်ကိုခေါ်သုံးတယ် gain ဆိုတဲ့မှတ်တပ်ရဲ့အလုပ်ကဘာလဲလဲမှတ်တပ်ဖို့ရီးယား system out print line what are you doing အဲ့တော့အဖြေမှာ what are you doing ဆိုတာရတယ် okay ဒီစားပုံရောအလုပ်လုပ်ပုံရောလွယ်ပါတယ်မသိရင်လည်းရှုပ်သွားနိုင်တယ်အဲ့တော့ကျွန်တော်နောက်တစ်ခေါက်ပြန်ပြောမယ်အစားအနေစားပြီးတော့ဒီချာအားလုံးစားပြီးနားထောင်မယ်အရင်ဆုံးကျွန်တော်တို့ funky ကိုသွားတယ် funky ကိုသွားပြီးကျွန်တော်ဘတ်တက်တစ်ခုတီဆောက်တာ funky မှာ funky ဆို class တစ်ခုတီဆောက်ထားတယ် class ထဲမှာဘတ်တက်ပါအောင်ဖြစ်တဲ့ဘတ်တက်တစ်ခုတီဆောက်မယ် ublic public အရင်ဆုံးကျွန်တော် static static သုံးတယ်အခုမသုံးတော့ဘာကြောင့်လဲဒီ class ကိုကျွန်တော်တို့ဒီမှာဒီ method ကို class funky class ထဲမှာမ run အောင်အခုတီးဆောက်နေတဲ့ public method ကိုကျွန်တော်တို့ကို funky ဆို class ထဲမှာမ run အောင်ဒါကြောင့်မလို့ static မတုံးတော့ဘူးအဲ့တော့ view id void public void method နာမည်ကိုကြိုက်တာပြေးလို့ရတယ်ကျွန်တော်တို့ကလွှဲအောင်ဆိုပြီး gain ကိုပေးလိုက်တယ်ပြီးရင်အဲ့ end သွားတယ် end သွားပြီးတော့ end အဆုံးအောင်သွားတယ် open curly bracket close curly bracket okay public void gain method ရဲ့ header တိဆောက်ပြီးွားပြီကျွန်တော် method ရဲ့ body ကိုကြိုက်တာရေးလို့ရတယ် sysdm system.out.print print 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 line ကြိုက်တာရေးထုတ်မယ် write w one write whatever you like here okay ဒါဆိုရင်ကျွန်တော်တို့ကြိုက်တာဘာမှမဆိုဒီနေရာမှာရေးလို့ရတယ်လို့ပြောတာပြီးရင် semicolon ပဲ semicolon နဲ့ပိတ်ပေးလိုက်print line တခုမှားနေပြီ system of print line ဒီမှာကျွန်တော်တို့ဟို queen page ရန်ခဲ့တယ် okay good အခုကျွန်တော်တိစားပြန်ကြည့်မယ်ကျွန်တော်တို့ method funky ဆိုတဲ့ class ရှိတယ်အဲ့ထဲမှာ method တိစောက်တယ် method ရဲ့နာမည်ကို game လို့ပေးလိုက်တယ်ပြီးတော့သူ့ရဲ့ system output အလုပ်ရှိတယ် header က game system body what write whatever you like here တိစောက်တဲ့အခါမှာ static ကိုခြံထားခဲ့တယ်ဘာကြောင့်လဲကျွန်တော်တို့ဒီ class ကမ run လို့ကျွန်တော်တို့သိထားတယ်ဒီ class ကဒီ class အတွင်းမှာပဲ run အောင်လို့ပြောထားတယ် static ကဘာကိုကိုစားပြုလဲဆိုရင်ဒီမှာ static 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 လို့ထည့်မယ်ဆိုရင်ဘာကိုကိုစားပြုလဲဆိုတော့ဟာဒီအခုတည်ဆောက်နေတဲ့ gain ဆိုတဲ့ method ကဒီ funky ဆိုတဲ့ class အတွင်းမှာပဲ run နိုင်တယ်အတွင်းမှာ run နိုင်တယ်ဆိုတဲ့သဘောကိုပြောတာအခုအတွင်းမှာ run စရာမလိုတဲ့အတွက်ကြောင့်ကျွန်တော်တို့မ run ဒါကို run ခြင်းအဖြစ်ဘာမှမထုတ်ပေးဘူး okay အဲ့တော့အခုကျွန်တော်တို့ဒီမှာတည်ဆောက်ထားတာကိုတခြားလေးသဘောပေါက်အောင်ကြည့်မယ် public void gain static မထည့်ဘူး static က class အတွင်းမှာဒီ method က run မှာလို့ပြောရတဲ့အခု run ဖြစ်ရတော့မထည့်ဘူး generator ကတော့အရင်တိုင်းပဲအားလုံးကိုတိဆောက်သွားခဲ့တယ်ဟုတ်ပြီဒီကျွန်တော်အဲ့ funky class ပြီးွားပြီပြီးွားတော့ဒီကနေပြီးတော့ goofy class ကနေ funky class ကိုခေါ်သုံးတော့မယ်ခေါ်သုံးနေမှာရင်းနှီးရှိတယ်ရင်းနှီးကတော့အရင်ဆုံးခေါ်သုံးမဲ့ method class ရဲ့နာမည်ကိုရေးချပြီးလိုက် f1k1 funky ပြီးရင် object တစ်ခုတိဆောက်ရမယ် object ကို o ကြီးနဲ့ရေးမယ် object objectအဲ့ object ရဲ့နာမည်ကိုပေးမယ်နာမည်ကိုပေးတဲ့အခါ object ရဲ့အရှိမသွားပေးမယ်ကက်လျက်ပဲเนาะ space bar မချဘူးစိုက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်အခု call ရခေါ်လာလို့နာမည်ပေးလိုက်မယ်အဲ့တော့ကျွန်တော် object ရဲ့နာမည်ဘာဖြစ်သွားပြီလဲ call object ဖြစ်သွားပြီအဲ့ call object ရဲ့တန်ဖိုးကဘာလဲ is equal to ကျွန်တော်တန်ဖိုးသတ်မှတ်မယ် new အသစ်တန်ဖိုးအသစ်တစ်ခုပဲဘယ်ကအနေရမယ်တန်ဖိုးအသစ်လဲ f1k1 funky funky ဆိုတဲ့ class ကနေရမယ်တန်ဖိုးအသစ်ပါfunky ဆိုတဲ့ class ကတန်ဖိုးတွေဆိုဘာကိုပြောရလဲ funky ကဒီမှာသူ့ရဲ့တန်ဖိုးကသူ့အလုပ်လုပ်တဲ့တန်ဖိုးကဒါတွေပဲလေဟုတ်ပြီနော် public void gain အဲ့တခုလုံးကိုကျွန်တော်ပြောတာမင်းကဒီမှာ control c ဆိုပြီးတော့ကျွန်တော်ပို့ပြီးရှင်းသွားအောင်ဒီမှာ funky ဆိုတဲ့နေရာမှာဒါလေးထည့်လိုက်တန်ဖိုးတစ်တက်မဲ့တန်ဖိုးတစ်ကဘာလဲဟာတာလို့ public void gain ဆိုအောင်ဒီကျွန်တော် copy ကူးလာရဲကောဒီဟာပဲတန်ဖိုးတစ်က public void gain အလုပ်က system on write whatever you like here okay နော်အဲ့တော့funky လို့ရေးလိုက်တာဖာနဲ့အတူတူပဲလေဟဲ့ဒီစာတောင်းတွေအားလုံးကိုကျွန်တော်တို့အခုဆက်လက်မှတ်ထားတဲ့စာတောင်းတွေအားလုံးကိုရေးလိုက်တာနဲ့အတူတူပဲ funky လို့ရေးလိုက်တာအဲ့ဒီရေးလိုက်တဲ့စာတောင်းတွေအားလုံးဟို funky ရဲ့ထည့်လိုက်တယ် funky နဲ့လမ်းယူလိုက်တယ်ပြီးတော့တန်ဖိုးအစ်စ်ဖြစ်တိဆောက်လိုက်တယ်အဲ့ဒီတန်ဖိုးအစ်စ်ကဘာပဲလဲ caller object ရဲ့တန်ဖိုးပဲပေါ့ကျွန်တော်တို့ object ရဲ့တန်ဖိုးအရင်ကကျွန်တော်တို့ variable ပဲတိဆောက်ခဲ့လို့ပဲ x is equal to 10ဆိုရင်ဟဲ့ဒီတန်ဖိုးက10ရဲ့တန်ဖိုးကဘယ်သူ့ရဲ့တန်ဖိုးပဲလဲ x ရဲ့တန်ဖိုးပဲပေါ့အဲ့လိုပါပဲကျွန်တော်တို့ဒီ funky ဆိုတဲ့ class တစ်ခုလုံးရဲ့ class အတွင်းထဲမှာအလုပ်လုပ်တဲ့အဲ့method တွေအားလုံးရဲ့တန်ဖိုးကmethod တစ်ခု method ရဲ့တန်ဖိုးက sorry method တွေအားလုံးရဲ့တန်ဖိုး method တွေအားလုံးတော့တစ်ခုတည်းမဟုတ်ကျွန်တော်တို့ဒီမှာတစ်ခုတည်းတိဆောက်ခဲ့လို့နောက်ဘယ်နှစ်ခုတိဆောက်ရအောင်လို့တိဆောက်လို့ရတယ်အခုတော့ method တွေအားလုံးရဲ့တန်ဖိုးက
new year demo ဖြစ်သွားတယ်အဲ့ new year demo ကလည်းဘာလဲ color object ရဲ့ demo ပဲဆိုတော့ကျွန်တော်သိရမယ်ပြီးရင် enter ခေါ်လိုက်တယ်အဖြေထုတ်တော့မယ်အဖြေထုတ်မဲ့အတွက် CLI ကခေါ်လာ CLI ကခေါ်လာ objectct object လို့ရေးလိုက်တယ်ပြီးတော့ color object dot တော့ဘာကြောင့်ထည့်လဲကျွန်တော်တို့ဘယ် color object ကဒီကောင်ကကျွန်တော်သိနေပြီဒီအစိတ်ပိုင်းတစ်ခုလုံးကသိနေပြီအခုတော့လွယ်တာပေါ့ကျွန်တော်တို့အစိတ်ပိုင်းတစ်ခုလုံးမှာ gain ဆိုတဲ့ method တစ်ခုပဲပါတယ်တကယ်လို့တခြား method တွေပါခဲ့ရင်ဘယ်လိုလုပ်အောင်မလဲအဲ့တော့ကျွန်တော်တို့အတိအကျရွေးပေးရမယ်ဘယ် method ကိုသုံးပါလဲကျွန်တော်တို့သုံးပါက color object ထဲက gamy gain method ကိုပဲခေါ်ပြီးသုံးပါပြီးရင် semicolon ခံလိုက်အဲ့ဒါဆိုအားလုံးပြီးပါပြီ color object gamy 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 gain အဲ့ဒါအားလုံးပြီးပါပြီ run ကြည့်လိုက်Okay, write whatever you like here. WRITE, write each and again. Mom, you know, go to English. I didn't know. Okay. The Bobo Melutima, you know, to Balole, Kodoma class and MLU, Yachare, Funky. Be a Balole object could be some object with Yeda OBJECT object. Object would never be my object, you know, my title never be where GOOES, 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 sorry.Okay, good object. Good object ကိုဒီဆောက်တယ်ပြီးတော့ two ရဲ့ demo ကိုကျွန်တော်တက်ပါမယ် new ဒီ new လေးကအရင်အသုံးမနေခင်ဗျားတို့မြင်နေတိုင်းပဲ new လို့ရေးလိုက်တယ်လည်းအလိုနည်းစလုံးကအယောင်ပြောင်းသွားတယ်ဒါပါဘာလို့ပြောလဲဆိုတော့ bin subject ပြ bin subject ဆိုတော့ bin method ဆိုတော့ bin method bin method ဆိုတော့ဘာလဲဆိုတော့ဟိုမှာခင်ဗျားတို့ပါမုတ်ဟိုအသားချိတ်ဆက်ထဲကိုပေါ့အသားထည့်လဲချိတ်တာပဲတန်ထည့်လဲချိတ်တာပဲသူကဘာမှမသိတော့ဘူးသူတို့ထည့်လာတဲ့ဟာအကုန်ချိတ်တာပဲပြောချင်တာ bin method တွေကအဲ့လိုပဲကျွန်တော်တို့တီထွင်လို့မရဘူးကျွန်တော်တို့ပြောင်းလဲလို့မရဘူးသူရဲ့တဘောတဘာဝတခုကိုသူကတက်မှတ်ပေးပြီးတာအဲ့ဒီအလုပ်ကိုအမြဲတမ်းလုပ်နေမှာအခုကဘာလဲ new ဆိုတော့တန်ဖိုးတစ်ခုခေါ်ခိုင်းတဲ့ method ခင်ဗျားတန်ဖိုးတစ်ခုထူခေါ်ခိုင်းတဲ့လို့ကျွန်တော်တို့ကဘာကြောင့်ပြောတော့ new လေးကိုတွေ့ရတယ်ကျွန်တော်ပြောတာမဟုတ်ဘူး java မှာဟို bin method ဖြစ်တိဆောက်ပြီးတာ new ဆိုတာသူ့ရဲ့အကြောင်းပြောင်းသွားတာကြည့်လိုက်ပြင်ကျွန်တော် new တန်ဖိုးတစ်ယူမယ်ဘယ်ကနေယူမအောင်အခု 1ky funky funky ဆိုတဲ့ class ထဲကယူမယ်ဒါကြောင့်မလို့ funky class ကိုရေးချပေးတယ်ပြီးတော့ semicolon နဲ့ပိတ်တယ်ဒါကိုကြည့်ချင်းရဲ့ဘာဖြစ်သွားလဲ funky ဆိုတဲ့ class အဲ့ဒီ funky ဆိုတဲ့ class ဖြစ်တဲ့ဒီနေရာအားလုံး funky class ဆိုတာဒါပဲလေကဒါပေမဲ့သူ့ရဲ့အလုပ်ကိုကျွန်တော်ရေးချပြရမှာပေါ့သူ့ရဲ့အလုပ်က funky ရဲ့ funky class ရဲ့အလုပ်ပဲလीနော်ဒီ method တွေအဲ့တော့ funky class ကိုယူရဲဆိုတာဒီအုပ်စုခုအပြောင်စာရနဲ့ select လုပ်ထားတဲ့အုပ်စုကိုယူမယ်လို့ပြောတာပဲအဲ့ဒီယူပြီးတော့သူ့ကိုတန်ဖိုးအပြစ်ထပ်မှတ်ပေးလိုက်တယ်ဘယ်သူ့ရဲ့တန်ဖိုးလဲကျွန်တော်တို့ခုပဲတီထွင်လိုက်တဲ့ goofy object or goose object ရဲ့တန်ဖိုးအပြစ်တက်မှတ်လိုက်တာပြီးရင်ကျွန်တော်အဖြေထုတ်မယ်အဖြေထုတ်တဲ့ခါကျရင်ကျွန်တော်တို့ object ကတန်ဖိုးရှိသွားပြီဘယ်တန်ဖိုးရှိသွားပြီအဲ့တန်ဖိုးရှိတဲ့ object ကိုရေးချမယ် goose goo objectct object ပြီးတော့ dot ခံမယ်ဒီမှာတကယ်ကျွန်တော်တို့ကအခုတော့လွယ်နေသေးတယ်ဒီမှာ game gain game gain gain လို့ရေးလိုက်တယ်ဘာ gain လို့ဘာကြောင့်ရေးလဲဆိုကျွန်တော်တို့တချို့ကမေးလိုက်မယ်ဟုတ်ပြီတကယ်အခုတော့လွယ်နေသေးတယ်လေကျွန်တော်တို့ဒီမှာ gain ဆိုတဲ့ method တစ်ခုပဲရှိတယ်တခြား method တွေအများကြီးရှိလာရင်ဘယ်လိုလုပ်မလဲကျွန်တော်နောက်တစ်ခါကျရင် method ကိုကျွန်တော်သင်ပေးမယ်အတူအချိန်တော့မကြရဘူးဒါပေမဲ့အခုကျွန်တော်ပြောလိုက်လို့တဘောပေါက်အောင်လို့ method တွေအများကြီးရှိနိုင်တယ်ဆိုတော့အဲ့တော့ method ကိုကျွန်တော်တို့ဒီမှာဒီ gain ဆိုတဲ့ method ကိုခေါ်သုံးမယ်လို့ရေးချတယ်အခြား method မပါဘူး gain တစ်ခုပဲပါမယ်ပြီးရင်ကျွန်တော်တို့ run ကြည့်လိုက်မယ် run ချင် okay give write whatever you like here ဒါတော့ class တစ်ခုကနေပြီးတော့ main class ကနေပြီးတော့အခြား sub class တွေဖြစ်တဲ့ sub class ဆိုတာဗျအသေးစား class တွေပေါ့ဟိုအော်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  okay child class လို့ child class လို့ခေါ်ပေါ့ဟိုသားလေးမျိုးလေး class လေးတွေပေါ့နော်အဲ့လေးတွေကိုကျွန်တော်ခေါ်ပြီးတော့သုံးတယ်သုံးတဲ့အခါခေါ်ပြီးတော့သုံးတဲ့နေပါအဓိကနားလည်ထားရမှာတော့ဟော Java class ဒီမှာ main method ကတစ်ခုပဲပါရမယ် main method နှစ်ခုပါနေရင်သူအလုံးမလုပ်တော့ပြန်ဘူးကိုယ့်အလုပ်ကိုယ်လုပ်နေလည်းပဲခေါ်သုံးတဲ့အလုပ်ကိုမလုပ်တော့ဘူးအာပြီးတော့ဒီဟာဒီနေရာမှာရေးတဲ့အခါမှာ public static ဖြုတ်ထားလို့ရတယ်ဘာကြောင့်လဲဆိုတော့ static ဆိုတာကအခုရေးနေတဲ့ method ကို hari class တွေမှာခေါ်သုံးနိုင်တယ်လို့ပြောမှမလို့သူကျွန်တော်တို့ခေါ်သုံးနေရမလို့တဲ့အတွက်ကြောင့် static ဖြုတ်ပြီးရေးတယ်နောက်တစ်ရည်ထားမှာ method ကိုတိဆောက်တော့ gain method ကိုတိဆောက်တဲ့ခါမှာ string string square bracket r မပါတော့ဘူး string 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 square bracket r argument ကိုပြောရအောင်အဲ့ဒါလေးကျွန်တော်တို့မထည့်တော့ဘူးဘာကြောင့်လဲ main method မှာပဲထည့်မှာမလို့ဒီမှာ main methodโอเคဒီနေ့ပေါ်တော့ဒီလောက်ပါပဲဒီသင်ခန်းစာကတော်တော်လေးလှတယ်ခင်ဗျားတို့နောက်ပိုင်းကျရင် Java package ရှေ့အများကြီးတည်ဆောက်ရမယ် game တစ်ခုလုပ်ဖို့အတွက်အဲ့လိုပဲအဲ့ဒီလိုအချိန်ကြရင်ဒီလို method class တွေကိုခေါ်တုံးနေတော့မဖြစ်မနေဘူးလောက်ရအောင်နောက်အခုကျွန်တော် class ကိုခေါ်တုံးနေနေပြီးရင်နောက်ကျရင် method ကိုခေါ်တုံးနေနေကျွန်တော်တင်ပြမယ်နောက်သင်ခန်းစာဖြစ်ဖို့များတယ်ပြတင်ပြဖို့โอเคအတိအကျတော့မသိသေးဘူးကျွန်တော်သင်ခန်းစာရှင်းကိုပြန်ကြည့်မယ်
ဟုတ်တယ်ဆိုရင်ကျွန်တော်တင်ပြပေးမယ်မဟုတ်ဘူးဆိုခဲ့ရင်တော့နောက်တစ်ခါမှတင်ရမယ်တင်ခဲ့တာကအားလွယ်နေခဲ့တယ်ဆိုရင်မှတ်သက်တစ်ခုကိုမြန်မြန်လေးတင်ပေးမယ်မှတ်သက်လုပ်နေတယ်တခုရှိတာကဘယ်တင်ခဲ့တာမဆိုတအားခက်တယ်ဆိုတာမရှိဘူးပြကျွန်တော်တို့တရားကျူးသားရင်အားလုံးလွယ်တယ်အဲ့လိုပဲတရားရှင်းပြရင်အားလုံးလွယ်တယ်ကျွန်တော်ကျွန်တော်ရှင်းပြတဲ့ပုံစံကနည်းနည်းရှုပ်နေတယ်ထင်ကျွန်တော်တို့အကြောင်းကျန်ပါအကြောင်းကြားပါကျွန်တော်ချိန်မီးပြန်ပြီးတော့တင်ခဲ့တာကိုပြန်ပြီးလွယ်ကူအောင်ပြန်တင်ပေးမယ်ပို့ပြီးလွယ်ကူအောင်ကျူးစားပေးမယ်ဒီနေ့ဖို့တော့ဒီလောက်ပါပဲ